နောက်နိုင်ငံတွေကအစာပြုခဲ့တဲ့ချစ်သူများနေဟာမြမရင်ကျေးမှုမဟုတ်ပေမဲ့ယနေ့ခေတ်မြမလူငယ်တွေကြားရေပန်းစားလာတဲ့နေ့တစ်နေ့ဖြစ်ပေါ်လွင်ထင်ရှားလာပါတယ်။ Valentine's Day ခေါ်ချစ်သူများနေမှာတော့ချောကလက်လှလှလေးတွေ၊နှင်းစီပွင့်ရောင်စုံလှလှလေးတွေ၊ချစ်စရာအယုတ်လက်ဆောင်လေးတွေနဲ့ချစ်ချင်းမေတ္တာကိုကိုးစားပြုတဲ့ပန်းရောင်ဆိုင်ပုတ်လေးတွေကဆဲကျော်သက်လူငယ်တွေကိုစွဲဆောင်ထားနိုင်ခဲ့ပါတယ်။တရုတ်နိုင်ငံမှာတော့ချစ်သူများနေမှာနှင်းစီပန်းကိုအတိတ်ပဲမျိုးမျိုးဖွင့်ပြီးပေးကြပါတယ်။နှင်းစီတပွင့်နဲ့ဆိုရင်တော့ I love you ။နှင်းစီတရားရှိပွင့်ဆိုရင်တော့ Will you marry me?နေ့စီပွင့်365ပွင့်ဆိုရင်တော့ I think of you every days လို့အတိတ်ပဲဖွင့်ဆိုထားပါတယ်ရှင်ခုံတမ်းများနေအာယုံမပွေးဖဲဒီဆိုတော့တီတွေ့ရမွဲမြမတို့ရဲ့ရွေးရရင်ချင်းမှုရာအိမ်အောင်မပြုတ်ခင်ချစ်သူစုံတွဲတွေဖို့အပြိုစင်ဘဝကိုထိမ့်သိမ့်တက်တဲ့အလေးချင်းတွေကလွန်ခဲ့တဲ့ဆယ်စုနှစ်လောက်ကစပြီးပြည့်ပြည့်လာခဲ့သလိုခေတ်လူငယ်တွေရဲ့လက်ခံယုံကြည်မှုတွေကလည်းချစ်သူများနေဟာအပြိုလူပြိုဘဝကိုစပြီးဆွန့်လွှတ်တဲ့နေ့တစ်နေ့ဖြစ်မြမာပြည်မှာလွန်ခဲ့တဲ့နှစ်နည်းငယ်ကစပြီးလူငယ်တွေကြားလက်ခံလာကြပါတယ်ခေတ်ရစီကြောင်းပြောင်းလဲလာတာနဲ့မျှလူငယ်စုံတွဲလေးတွေဟာပန်းချံမှာအတူစကားပြောရတာရုပ်ရှင်ယုံမှာအတူတူကြည့်ရတာထက်တဲကိုခန်းတွေမှာအချိန်ကုန်ဆုံးရတာမျိုးကိုပို့ပြီးနှစ်သက်ရွေးချယ်လာခဲ့ကြပါတယ်။ဒါကြောင့်လဲချစ်သူများနေတွေမှာဟိုတယ်ကြီးတွေပါဝင်တဲကိုခန်းတွေမိုတယ်တွေဟာဝင်ဝေပိုကောင်းလာတယ်လို့သိရပါတယ်။ချစ်သူစုံတွဲတွေအတွက်တဲကိုခန်းတွေမအားလက်တက်ထီဖြစ်နေပေမဲ့ကိုယ်နှောင်းရှောင်းအားကတော့တိတိတတ်တာတက်မလာဘူးလို့စေဝါကုမ္ပဏီဆရာဝန်လူငယ်တို့ရဲ့ပြောကြားချက်အရသိရပါတယ်။ဒီလိုချစ်သူသမီးစားတွေကြားကိုယ်တုံမတုံပဲအတူနေကြတာကိုနှစ်သက်နေကြပေမဲ့ကျမ်းမာရဲ့အသိပညာနဲ့ကင်းဝေးနေတော့မယ်လို့သိရပါတယ်။စုံတွဲတွေကြားကိုယ်နှောင်းတုံတာကိုကျေးစားဆန်တယ်လို့သဘောထားတာအချစ်စစ်အချစ်မှန်မဟုတ်ဘူးလို့သတ်မှတ်ထားကြတာတွေဟာလိမ္မိုင်းဆိုင်ရာအသိပညာဘဟုတုတရနေပါနေတာကြောင့်ဖြစ်ပြီးအကာအကွယ်မဲ့အတူနေထိုင်ခြင်းဟာမလိုလားအပ်တဲ့ရောဂါဆိုးကျိုးတွေကိုခံစားရတဲ့ကြောင်းအရှင်အမျိုးသမီးတူကပြောပြပါဗျ KC ကြောင်းတိုင်းစီမျောနေတဲ့လူငယ်တွေအတွက်ရှင်ကျေးမှုကိုထိမ့်သိမ့်ဖို့ဂုံသိက္ခာကိုတမိုးထားဖို့ဆိုတော့ရှေ့ကြတဲ့စကလုံးတွေကိုခွာချပြီးလိမ်မိုင်းဆိုင်ရာတွေမှာဖွင့်လင်းလာပြီးလူငယ်ချစ်သူတွေကြားတဘာဝတစ်ခုလိုမြင်လာကြပြီးဖြစ်ကြောင်းတင်ပြလိုက်ရပါတယ်ရှင်